ဟုတ်ကဲ့ကျွန်မပထမဦးဆုံးအနေနဲ့ပြောချင်တာကတော့ချိန်ပေးပြီးတော့ဖြေချပေးတဲ့အတွက်ကြောင့်မျိုးအေယာဝီအနေနဲ့ကျေးဇူးတင်ရှိတဲ့အကြောင်းပြောပေးရစီခင်ဗျာကျေးဇူးတင်ပါတယ်ကျမဒီအင်တာဗျူးမစခင်ပေါ့နော်ကျမနည်းနည်းလေးဗာလဲ disclaimer လေးပြောပြရစီဒီနေ့ပြောသွားတဲ့ဥစ္စာတွေအားလုံးပါပေါ့နော်ကျမပုဂ္ဂိုလ်တယောက်နဲ့ပြောသွားတာပါဘယ်အဖွဲ့အစည်းကိုမှဦးစားပြုပြီးတော့ပြောတာမဟုတ်ပါဘူးပြောချင်ပါတယ်ဟုတ်ကဲ့ပထမဦးဆုံးမေးခွန်းကတော့ဆ ्याम မအားလုံးကလည်းတိထားတယ်ဆ ्याम မကိုလည်းတိပိကွာအဝဲနဲ့ဖြစ်ပြီးသားထင်ပါတယ်ဒီMNDA ရဲ့ statement ကိစ္စပါပဲသူstatement ကထွက်လာတဲ့အခါမှာကြာတော့ဒီခြုံပြီးတော့ဟိုဟာပြောရအောင်နော်တရုတ်အပြစ်ခတ်ရစဲကြီးကိုသူသဘောတူညီတယ်ဆိုပြီးတော့ပြောတာပေါ့နော်နောက်ပြီးတော့မှခုနကဒီUG နဲ့မပူပေါင်းပါဘူးဆိုတဲ့ဥစ္စာပြောတယ်နောက်ပြီးတော့ဒါရှိုးကြော်မတိုက်ဘူးမန္တလေးတို့တောင်ကြီးတို့ကြော်မတိုက်တော့ဘူးဆိုတဲ့ဥစ္စာကိုပြောပါတယ်အဲဒါပေမဲ့ဟိုဟာပေါ့ဟိုလက်ရှိသိမ့်ပိုက်နယ်မြေတွေရောခုခံမယ်ဆိုတဲ့အကြောင်းသူအဲ့လိုမျိုးထုတ်ပြန်ချက်ထဲမှာပါတာပေါ့ဆိုတော့ထုတ်ပြန်ကြေညာချက်နဲ့ပတ်သက်ပြီးတော့တော်တော်များများကအဲ့လိုမျိုးတရုတ်ဖိအားကြောင်းတို့အဲ့လိုမျိုးနားလေပြီးတဲ့အပိုင်းရှိတယ်လို့တချို့ကလည်းအဲ့လိုမျိုးဟိုတရားဝင် statement ကြီးထုတ်ပြန်ကြေညာလာတဲ့အပေါ်မှာမကြိုက်ကြတာရှိတာပေါ့ဆရာပါဆိုတော့ဒီ statement အပေါ်မှာရောနောက်ပြီးတော့ statement ရဲ့ခုနကဝေဖန်သုံးသပ်နေတဲ့အပေါ်မှာရောဆရာမအနေနဲ့အမြင်ဘယ်လိုသဘောထားရှိပါလဲခင်ဗျာဟုတ်ကဲ့ကျမကတော့ဒီဥစ္စာတကယ်ပဲတရုတ်ကဖိနှိပ်ပြီးတော့ပြောတဲ့ဥစ္စာလို့ကျမခံရပါကြောင့်လဲဆိုတော့သူတို့အရင်တည်းကလည်း TNL ကိုလည်းပြောတာပြီးပြီဆိုတော့ဒီဥစ္စာသူတို့ရဲ့ဗာလဲလုံနေလုံနီလုံဟန်တစ်ခုပေါ့နော်အဲ့ဒီဥစ္စာနောက်ပြီးတော့ကျမဒီ statement ကိုကြီးလိုက်တဲ့အခါမှာကျမဗာသွားပြီးတော့သွားမှတ်မိလဲဆိုတော့ဟိုကျမတို့ prisoner တွေပေါ့နော် prisoner of war တွေနော်တရားရောက်ကိုဖမ်းဆီးထားတဲ့လူတွေကိုအတင်းအဓမ္မဗာလဲ video ရှေ့ထုတ်ပြီးတော့ပေါ့နော်စကားပြောခိုင်းတာသိတယ်မလားတကူအရင်တော့ဖမ်းဆီးထားတဲ့လူတွေကအတင်းအဓမ္မလုတ်ခိုင်းတာရရှိတယ်အဲ့လိုမျိုးကျမရဲ့စိတ်ထဲမှာဒီစာသားတွေကြီးလိုက်လို့ရှင်သွားပြီးတော့ကျမအနေနဲ့ခံစားရတယ်ဆိုတော့အဲ့ဒီဥစ္စာကတော့တရုတ်ကအရန်မဲ့ဖိအားပေးလို့ဆိုပြီးတော့ပြောလို့ရတယ်ဒါဆိုလို့ရှင်တရုတ်အနေနဲ့ပေါ့နော်တော်တော်ဝင်းပါလေ hypocrisy လို့ပြောလို့ရတယ်เนาะဟိုသူတို့ကတခြားနိုင်ငံတွေကိုသွားပြီးတော့ warning ပေးတယ်ရုပ်စာကိုအแท้မှလာပြီးတော့ဟိုเนี่ยမရှုပ်နဲ့ပေါ့နော်သူတို့တွေကြတော့သွားရှုပ်နေတယ်အဲရှုပ်နေတဲ့အခါမှာလဲเนาะသူတို့ကတကယ်ရှုံးတဲ့ဘက်ကကိုလိုက်ပြီးတော့စစ်တပ်ကိုသူတို့ကသွားပြီးတော့အခုဆိုလို့ရှင်တော်တော် clear ပေါ့နော်တော်တော်ချင်းချင်းရှားရှားပဲဗာလဲအဲ့ဘက်ကိုလိုက်သွားတယ်လို့ပြောလို့ရတယ်ပေါ့နော်အဲ့မှာသူတို့အတွက်ကဒါအရန် high risk လို့ပြောလို့ရတယ်အရန် risk အရန်ကြီးတဲ့ဥစ္စာအန္တရာယ်ရှိတဲ့ဥစ္စာလို့ပြောလို့ရတယ်ဘာလို့ဆိုတော့ဒီဥစ္စာစစ်တပ်ကရှုံးနေတဲ့ဥစ္စာသူတို့ဘယ်လောက်လောက်ကူညီပေးလဲဒီပြည်သူလူထုကလုံးဝလက်မခံတော့ဘူးဆိုရှင်မရတော့ဘူးနောက်ပြီးပြည်သူလူထုเนาะအများဆုံးကဒီဥစ္စာကိုဒီစစ်တပ်ကိုလုံးဝမုန်းထိနေတဲ့အဖွဲ့ကိုသူတို့ကသွားပြီးတော့ဟိုဆက်ဆံသွားပြီးတော့ကူညီမယ်ဆက်ဆံမယ်ဆိုလို့ရှိရင်သူတို့အနေနဲ့လည်းမြန်မာနိုင်ငံတနိုင်ငံလုံးရဲ့လူတွေရဲ့မုန်းထိမှုလည်းခံရမယ်အဲ့ဒီမုန်းထိမှုဆိုတာကဟိုနည်းပါလေခဏလေးဖြစ်မှာမဟုတ်ဘူးအဲ့ဒါအနှစ်တရာကျော်ကျော်ကြာပါလိမ့်မယ်ဆိုတော့သူတို့ဒီဥစ္စာဒီတိုက်ပွဲပြီးတော်လှန်ရေးပြီးသွားရင်ပေါ့နော်တော်လှန်ရေးပြီးသွားလို့ရှိရင်မြန်မာနဲ့တရုတ်နဲ့ဆက်ဆံရေးမှာတော်တော်သူတို့အရန်ခက်ခဲသွားလိမ့်မယ်အဲ့နောက်ပြီးတော့အခုအချိန်မှာစစ်တပ်ကဒီ war crime ပေါ့နော်ဒီအရန်ပဲ atrocity နဲ့ war crime လို့ခေါ်တာပေါ့နော်အဲ့ဒီအရာကြီးလုပ်နေတဲ့စစ်တပ်ကိုသူတို့ကကူညီပေးလိုက်တဲ့အခါကျတော့သူတို့ကိုနိုင်တဲ့အဲ့ဒီဥစ္စာနဲ့ပတ်သက်သွားလိမ့်မယ်ပတ်သက်သွားလိမ့်မယ် right ဆိုတော့သူတို့ရဲ့ဟိုနေပါလေဂုံတိတ်ခါပေါ့နော်အများကြီးကျသွားလိမ့်မယ်နောက်ပြီးတော့စစ်တပ်ကဟိုသူတို့ကိုလည်းကြိုက်တာမဟုတ်ဘူးသူတို့ကိုအသုံးချနေတာဆိုအခုဆိုလို့ရှိရင်ဒီဥစ္စာကိုဗါတယ်သူတို့ MNDAA ကိုလည်းသူတို့ဒီစစ်တပ်ပြန်ပြီးတော့မတိုက်ဘူးဆိုတဲ့ဥစ္စာကိုလည်းသူတို့ guarantee မပေးနိုင်ဘူး guarantee မပေးနိုင်ဘူး right ဆိုတော့သူတို့အနေနဲ့ဒါနာမည်ပြတ်ဖို့ပဲဖြစ်လာလိမ့်မယ်နောက်ပြီးတော့တာရှည်အတွက်မြန်မာလူမျိုးတွေနဲ့ဒီအချင်းချင်းဆက်ဆံတဲ့အခါမှာတော်တော်ကိုသူတို့အတွက်ခက်ခဲခဲခဲဖြစ်မယ်လို့ကျွန်မတွေ့တယ်
ဆိုတော့ဒီခုချိန်မှာသူတို့ဒီဥစ္စာမျိုးလုပ်တဲ့ဥစ္စာကတိတ်ပြီးတော့မြန်မာဟိုအသေးချာနားမလည်ပဲနဲ့သူတို့ရဲ့တကူကောင်းဆန်ကိုပဲအရန် focus လုပ်ပြီးတော့ဖြစ်သွားတဲ့အတွက်ကြောင့်မလို့သူတို့ရဲ့ strategy ကမှားတယ်သူတို့အတွက်အန္တရာယ်ရှိတယ်လို့ပြောလို့ရတယ်ဟုတ်ကဲ့ကျွန်မကျွန်မပြောသလိုပါပဲဒီဝန်ကြီးပြောနေတဲ့စီးသုံးစီးဆိုပြီးတော့ပေါ့နော်အဲ့လိုမျိုးဗမာပြည်နဲ့ပတ်သက်တဲ့ကိစ္စပေါ်မှာသူစီးဆွဲပြီးတော့ဟာလာစစ်ဖြစ်တာကိုဗမာပြည်ထဲမှာစစ်ဖြစ်တာကိုလက်မခံဘူးအာဆီယံတိုင်းဝိုင်းထဲမှာပဲနေရမယ်တိုင်းတစ်ပါးဝင်ပြီးတော့ရှုပ်တာကိုလက်မခံဘူးဆိုတော့အသူတို့ရဲ့အဲ့လိုမျိုးပြောတဲ့လီဒန်ကိုကွာအဲ့လိုမျိုးညာငါတို့ပိုင်ဆိုတဲ့ဟိုကျွန်တော်တို့မြန်မာနိုင်ငံဘယ်သူမှဝင်မရှုပ်နဲ့ဆိုတော့အဲ့လိုမျိုးဟိုဝင်ရောက်ပတ်သက်နေတဲ့အဲ့လိုမျိုးလေတံမျိုးလို့ပဲကျွန်တော်တို့တော်တော်များများလည်းခံစားရတာပေါ့ဆရာမနောက်ပြီးတော့ TNL ကိုခုနကတရားမဝင်ချိန်ကြောက်တဲ့လေတံနေနောက်သူတို့အဲ့လိုမျိုးဒီဘော်ဒါကိုပိတ်ပြီးတော့ဖိအားပေးတာတွေနောက်ဆိုကချင်ကိုပါစပေါ့ဟုတ်နော်ဒီဝါလိုပါလိုပါအကုန်လုံးပါပြီးတော့အဲ့လိုမျိုးဟိုဖိအားပေးနေတဲ့ဟာဒါပေမဲ့တစ်ဖက်မှာကြာတော့လေစစ်ကောင်စီကို G2G ဆိုပြီးတော့ပူးပေါင်းဆောင်ရွက်တာတွေကိုအရှိန်မြှင့်နေတယ်နောက်ဆုံးတိတ်မကြသေးဘူးကျွန်တော်တို့ဒီသူတို့ရဲ့ဘက်ကဝါဒဖြန့်ချီသမားတွေစုထားတာပေါ့ဒါပေမဲ့သတင်းမီဒီယာကောင်စီဆိုပြီးတော့အဲ့လိုမျိုးဖိတ်သွားပြီးတော့လောက်လာတာတွေကျွန်တော်တို့တွေ့နေရတဲ့ခါမှာကြာတော့တရုတ်ရဲ့ဂျာဝင်မှုကတမတ်မကြဘူးဆိုတာကတော့တော်တော်ထင်ထင်ရှားရှားရှိလာတာပေါ့ဆရာမဆိုတော့ဒီလိုသားအဲ့လိုမျိုးပို့ပြီးတော့ဟာဖြစ်နေမယ်ဆိုလို့ရှိရင်ခုနကတော့ဒီဘက်ကတစ်ဖက်မှာတိုက်ပွဲခုနကစစ်ကောင်စီကိုဆန့်ကျင်နေတဲ့ဟာလာတိုက်ပွဲကအရှိန်ကအဲ့လိုမျိုးဟိုအဲ့ပေါ်ပို့သွားပြီးတော့ impact ကိုဖြစ်တာပေါ့ဆိုတော့ဒီပေါ်မှာကိုဆရာမအနေနဲ့ဒီဘက်ကစစ်အာဏာရှင်ကိုဆန့်ကျင်နေကြတဲ့ခုနတိုင်းသားဒေါ်လာရင်တပ်ဖွဲ့တွေအပါအဝင်ခုနကPDF တွေပေါ့နော်အဲ့ဒါကြီးနဲ့ပတ်သက်ပြီးတော့ဆရာမအနေနဲ့ဗာမားအဲ့လိုမျိုးအကြမ်းပြုကျင်နေတယ်ခင်ဗျာအခုအချိန်မှာတော့เนาะဒီ the three brotherhood you know ဒီညီနောင်သုံးပေါ်လုတ်ပြီးလိုက်တဲ့အတွက်ကြောင့်မလို့လေเนาะသူတို့နိုင်အောင်တိုက်ထားလို့အတွက်ကြောင့်မလို့လေဒီအရှင်ကအရန်ဒီတော်လန်ကြီးအတွက်အရှင်အရန်ပဲမြင့်မာလား right ဆိုအဲ့ဒီဥစ္စာအတွက်ကိုလည်းကျမတို့အမြဲတမ်းသူတို့ကိုကြီးစုတင်ဖို့လိုအပ်တယ်ဒါပေမဲ့အချိန်ဒီအခုအချိန်မှာဖိနှိပ်မှုကြောင့်မလို့ရှေ့ကိုဒီလိုမျိုးမသွားနိုင်သည့်အတွက်လည်းရတယ်ဘာလို့လဲဆိုတော့ဒီမှာသူတို့လုတ်ပေးလိုက်တဲ့အရှိန်ကအများကြီးတက်သွားပြီအများကြီးတက်သွားပြီအဲ့ဒီအရှိန်ကိုပြန်ပြီးတော့အသုံးချလို့ရတယ်နော်နောက်ပြီးတော့စစ်တပ်အနေနဲ့လည်းဟိုဦးနေသူတို့ဘိုင်းသူတို့အထက်ကနေပြီးတော့ဟိုနေပုတ်ပြီးတော့လေပြိုကျနေတာဒီအပေါ်ကနည်းနည်းတိုက်တာဟုတ်တယ်တိုက်တာတော့ကောင်းပါတယ်ဒါပေမဲ့သူတို့အထက်ကအလိုလိုလဲပုတ်ပြီးတော့ဒီကျမအများကြီးပြောနေတဲ့လက်စားမှုတွေဒီမျှတမှုတွေအဲ့ဘာလဲကျမတို့က corruption လို့ခေါ်တာပေါ့နော်ဒီ corruption နဲ့ပတ်သက်ပြီးတော့သူတို့ဘိုင်းသူတို့ဟိုနေနေအထက်ကနေပုတ်နေတာနောက်ပြီးလဲပြီးတော့ဟိုတည့်တဲ့အချိန်မှာရှေ့တန်းမှာရှိနေတဲ့စစ်သားတွေကလည်းတော်တော်များများတကယ်စိတ်ဓာတ်တွေကျပြီးတော့သူတို့အတွက်ဘာလဲနောက်ပြီးတော့စိတ်ဓာတ်တွေကျတယ်နောက်ပြီးတော့သူတို့ဟိုနေပေါ့နော် combat fatigue ပင်ပန်းလာပြီ၄နှစ်ဒီဥစ္စာ၄နှစ်နာနေနေတိုက်လာရတဲ့အခါကျတော့အရန်ပဲပင်ပန်းလာပြီနောက်ပြီးတော့ဟိုကဆွဲဒီကဆွဲလုတ်တဲ့အခါမှာသူတို့ရဲ့သူတို့တိုက်နေတဲ့နေရာရဲ့ဒေသကိုသူတို့သိပ်ပြီးတော့မကျွမ်းကျင်ဘူးသိပ်ပြီးတော့မသိဘူးဆိုအဲ့ဒီဥစ္စာတွေကလည်းသူတို့အတွက်တော်တော်အခက်အခဲရှိတယ်ဆိုတော့အခုဆိုလို့ရှင်သိတဲ့အတိုင်းပဲဒါလေချောင်းတစ်ခုပဲသူတို့မှာကြံတော့တယ်ဆိုတာသိတယ်လေဆိုတော့အဲ့ကြောင့်မလို့ဘာလဲ MNDA နေအနေနဲ့ပေါ့နော်ရှေ့ကိုသွားပြီးတော့မလိုက်နိုင်တော့ဘူးဘာလို့လဲဆိုတော့ဒီတရုတ်ဖိအားကြောင့်ဆိုကျမအနေနဲ့တော့ဘာလဲဒီမှာရှိနေတဲ့ကြံနေတဲ့အဖွဲ့တွေမှာရမ်းမဲယုံကြည်တယ်သူတို့အများကြီးလုံနိုင်တယ်နောက်စစ်တပ်ကိုနိုင်ကလည်းခုနပြောသလိုပဲသူ့လို collapse ပေါ့နော်သူ့လို online အထက်ကပုတ်ပြီးတော့ပြုတ်ကျနေတာတွေ့ရတယ်ဆိုတော့အခုချိန်မှာအရေးကြီးဆုံးကတော့တိုင်းသားတွေအားလုံးနဲ့ပေါ့နော်ဟိုလုံနိုင်တဲ့လူတွေအားလုံးနဲ့အတူတကွပူးပေါင်းပြီးတော့လုပ်ဖို့ဟာအရေးကြီးဆုံးပဲဟုတ်ကဲ့ကျွန်မအခုကတော့ဒီစစ်ကောင်စီတပ်ရဲ့ခုနကကျွန်မပြောတဲ့အခါမှာဂေချောင်းပါလာတဲ့အခါမှာကျတော့ကျွန်တော်ကဟိုဟာတော့ပြောတွေးမိတဲ့ဥစ္စာကတော့ရေဘေးကူညီမှုကိစ္စပေါ့ဆရာမဟုတ်လားဒီယာဂီ
တိုက်ဖုန်းမုန်တိုင်းကြောင့်ရေဘေးနဲ့မြေပြိုမှုတွေပေါ့နော်လူတွေဒုက္ခကြီးကျယ်ရောက်ကြတယ်တိကျပျက်စီးမှုတွေရှိကြတာပေါ့ဆရာမအဲ့ဒါမှအဲ့ပေါ်မှာခုနကစစ်ကောင်စီရဲ့တုံ့ပြန်မှုနဲ့ပတ်သက်ပြီးတော့ဝေဖန်မှုတွေကတော့အပေါ်ယံယမ်းဆန်ပြီးတော့ဝါဒဖြန့်ချီတက်တက်ပဲရှိတယ်လို့ပြောကြတာပေါ့ဆရာမဒီ disaster response နဲ့ပတ်သက်ပြီးတော့ပေါ့ထိုင်းနိုင်ငံရဲ့စစ်တပ်နဲ့ရှင်ပြီးတော့တော့မှထိုင်းနိုင်ငံရဲ့ရဟတ်ယာဉ်တွေကအဲ့လိုမျိုးဒီ cross border လောက်ပြီးတော့ဟိုတာချီလိမ့်မှာရှိနေတဲ့ရေဘေးဒုက္ခတွေကိုကူညီနေတဲ့အချိန်မှာတော့မှမြန်မာဒေသကခုနကဘုံကျဲဖို့ခုနကရတားတွေပေါ့ဘုံကျဲဖို့ပဲတုံနေတယ်ဆိုပြီးတော့ဝေဖန်နဲ့ထီတော့ဖြစ်နေတဲ့အခါမှာကြာတော့ကျွန်တော်သတိရမိတာကဒီဗမာမြန်မာစစ်တပ်ပေါ့နော်မြန်မာစစ်တပ်ကအစတုန်းကပြောရမယ်ဆိုဒီထိုင်းစစ်တပ်နဲ့တောင်လာပြီးတော့ကျွန်တော်တို့ဒီအမေရိကန်အန်ကအဲ့လိုပူပေါင်းပြီးတော့စစ်စင်ရေးလုပ်ကြတယ်ကိုဘရာဂိုးလိုပါလို့မှာဆိုလို့ရှိရင်humanitarian အလား response နောက်ပြီး disaster response နဲ့ပတ်သက်ပြီးတော့မြန်မာစစ်တပ်ကဗိုလ်မှူးတွေကအဲ့လိုခေါ်ပြီးတော့လေ့လာဖို့လုပ်ခဲ့တယ်ဆိုတာကျွန်တော်သိတာဆိုတော့ဒီဟာတွေကသူတို့လုံးလုံးဟိုမလေ့လာတာလားဆရာမဒါမှမဟုတ်လို့ရှိရင်ဆရာမဘယ်လိုမြင်လဲဆရာမကျမရေနှောင်းကတော့ပြောတာလေဒီစစ်တပ်ကပေါ့နော် learning organization မလုပ်နိုင်ဘူးသူတို့ကိုသူတို့ရဲ့ဟိုပါလေအာနောက်ထပ်ဗတ်သင်ငန်းစာတွေပေါ့နော်သင်ငန်းစာတွေကိုအသင်ယူပြီးတော့ပြန်ပြီးတော့ပြောင်းတက်တာတွေသူတို့လုံးဝလုပ်လို့မရဘူးအဲ့ဒါကြောင့်မလို့လေသူတို့အခုတည်းကရှုံးနေတာဘာလို့ဆိုတော့ဒီသင်ငန်းစာတွေထွက်လာတဲ့ဥစ္စာကိုပြန်ပြီးတော့အဆုံးချပြီးတော့ဟိုကပြန်ပြီးတော့ကိုယ့်ရဲ့ strategy ကပေါ့နော်ဒီ view ဟာပြောင်းရမယ်ဆိုတော့သူတို့မလုပ်တတ်ဘူးအဲ့ learning organization မဟုတ်လို့ right ဆိုတော့အလားတူပဲကျမဟုတ်အရင်ကဘလောက်လောက်သင်လိုက်လိုက်သူတို့အခုချိန်မှာနားမလည်ကြဘူးဟိုဆိုတော့အာဒီမှာဆိုလူတွေကပြောနေရစစ်တပ်မရှိရင်ဘာဖြစ်သွားမှာလဲ right ပြောနေစစ်တပ်မရှိရင်ဘာဖြစ်ဒီအချိန်မှာကြည့်လိုက်စစ်တပ်ရှိလို့ဘာဖြစ်နေလဲเนาะဒီ natural disaster the ဘာဝဘေးအန္တရာယ်တစ်ခုကြီးကိုသူတို့တွေကပြန်ပြီးတော့အဆုံးချပြီးတော့လူတွေကိုလူတွေကိုဟိုနဲ့လိုက်ပြီးတော့တက်ဖြတ်နေတာ right ဘာလို့ဆိုတော့ကျမဆိုလို့အ ਨੇ ဆုံးသူတို့ဒီ10နဲ့ပတ်သက်ပြီးတော့ပေါ့နော်ဥပမာပေးလိုက်မယ်ဆိုရင်ဒီ10ဤတခုကိုမချခင်ကိုကလူတွေကို warning ပေးရမယ်လေအောက်မှာရှိနေတဲ့လူအဲ့ဒါကိုမပေးဘူးမပေးဘဲနဲ့တခါတည်းညဘက်ကြီးမှာသူတို့လွတ်လိုက်တယ်ဆိုတာတကယ်လူတွေကိုတကယ်အန်ဒီရရှိအောင်เนาะတကယ်တက်ဖြတ်အသေးအကျေဖြစ်အောင်အတွက်သူတို့လှုပ်လိုက်တာတမင်တကာလှုပ်လိုက်တာလို့ပြောလို့ရတယ် right တကယ်လို့လုပ်မယ်တကယ်ဒီဥစ္စာတကယ်လုပ်ပြလုပ်ထိုက်တဲ့ဥစ္စာတကယ် professional လူတွေเนาะလုပ်တယ်ဆိုလို့ရှိရင်သူတို့ warning ပါပေးမယ်ဆိုကြမလို့ကျမအရင်တော့ပြောတဲ့အတိုင်းပဲဒီဟိုနေရပေါ့เนาะမြန်မာစစ်တပ်ဒီနေ့ရှိနေတဲ့မြန်မာစစ်တပ်ကရာဇဝတ်ဂိုင်းတစ်ခုဟိုနေတကယ်စစ်တပ်မဟုတ်တော့ professional စစ်တပ်မဟုတ်တော့ဘူးသူတို့လုံနီးလုံဟန်နေတာဒီရာဇဝတ်ဂိုင်းတွေလုပ်တဲ့လုံနီးလုံဟန်နေဟုတ်ကဲ့နိုင်ငံတိုင်းမှာတက်မတော့လိုအပ်ပါတယ်တက်မတော့လိုအပ်ပါတယ်ဒီစစ်တပ်တော့ဒီရာဇဝတ်ဂိုင်းတော့မလိုအပ်ဘူး right ဒီရာဇဝတ်ဂိုင်းရှိနေလို့လေမသေးထိုက်တဲ့လူတွေသေသွားတာဒီဘဝသဘာဝဘေးအန္တရာယ်တကယ်ခုနပြောသားသလိုပဲ Thailand you know Thailand ကစစ်တပ်ကိုကြည့်လိုက်သူတို့ဘာလုပ်ပေးလဲဒီဘက်ကစစ်တပ်ကကြည့်လိုက်ပါသူတို့အဲ့ဒီဥစ္စာဘလို့အသုံးချပြီးတော့လူတွေကိုပြန်ပြီးတော့တတ်လဲ right ဆိုနှစ်ခုဒီလိုမျိုး Thailand လိုမျိုး professional စစ်တပ်လို့တယ် US လိုမျိုး professional စစ်တပ်လို့တယ်မြန်မာအခုရာဇဝတ်ဂိုင်းအကြမ်းဖက်စစ်တပ်လိုမျိုးမလိုအပ်ဘူးဟုတ်ကဲ့ကျေးဇူးပါဆရာမဆရာမအနေနဲ့ထပ်မံပြီးတော့အဲ့လိုဖြည့်ဆွတ်ပြီးပြောရရှိတာပြောပါအောင်ခင်ဗျာဟုတ်ကဲ့ကျမအခုအချင်းပြောမှာတော့เนาะဟိုခုနဟို MNDAA နဲ့ပတ်သက်ပြီးတော့မြန်မာတိုင်းရင်းသားတွေပေါ့နော် EAO တွေကအခုအချိန်မှာသူတို့နားလဲသူတို့ဗာနားလဲလဲဆိုတော့စစ်တပ်ကဘဟုမှာရှိနေတဲ့ညကာလပတ်လုံးသူတို့ရဲ့နေရာကိုဘလောက်ပဲလွတ်လပ်လွတ်လပ်ဒီဥစ္စာကတာရှည်ဟိုနင်းဖြစ်မှာမဟုတ်ဘူးစစ်ဒီစစ်တပ်မြန်မာနိုင်ငံတို့စစ်တပ်ဒီဘဟုမှာမရှိတော့မှသူတို့ရဲ့နေရာကိုသူတို့တာရှည်ပါလေငင်းညာရေးနော်နောက်ပြီးတော့သူတို့အတွက်အုပ်ချုပ်ရေးရမှာဆိုတော့အဲ့ဒီဥစ္စာကိုသူတို့အားလုံးနားလေတယ်ဒါပေမဲ့အခုချိန်မှာနော်တော်တော်ဟိုနေပါ pressure ဒီ PR အကြောင်းမလို့သူတို့
ဟိုဘာလဲ short term ပေါ့နော်ခဏ temporary အခုခုလုံရင်လုံရမယ်ဒါပေမဲ့သူတို့အားလုံးနားလေတယ်ဆိုတာကျမတို့ဟိုလူတွေအတွက်ပေါ့နော်အဲဒီတော်လှန်ရေးဘက်က response ပြန်ပြီးတော့တုံ့ပြန်တာလေအဲ့ဒီဥစ္စာကိုနားလည်ပေးဖို့လိုအပ်တယ်ခုနပြောသလိုပဲသူတို့ကိုကျေးဇူးတင်တဲ့အကြောင်းပြောလိုက်မယ်အခုတည်းဒီအတူတကွလို့လား because အရင်တော့ကဆိုလို့ရှိရင်သူတို့ပါမယ်ဆိုတာလုံးဝကိုမမှန်လူတွေကမခန့်မှန်းထားဘူးအဲ့ပါလာတယ်နော်နောက်ပြီးတော့အာဟိုသူတို့ကိုနိုင်လဲမန္တလေးသွားမယ်လို့ဗာလဲတောင်ကြီးသွားမယ်လို့သူမပြောတာပါဘူးအရင်နေ့ကလည်းသူတို့မပြောတာပါဘူးအာဆိုတော့သူတို့အခုပြောလိုက်တဲ့ဥစ္စာကျမကတော့ဘာမှအရေးကြီးတဲ့ဥစ္စာမဟုတ်ဘူးလို့ကျမထင်တယ်။ဒါပေမဲ့ဒီခုနပြောသလိုဒီအခုအချိန်မှာပြည်သူလူထုတွေတော်လှန်ရေးဘက်ကဘုံရန်သူဘသူလဲဆိုတာအများအား focus လုပ်ထားတယ်။အခုအချိန်မှာအရေးကြီးဆုံးအဓိကဘုံရန်သူကဘသူလဲ။နော်ကိုယ့်နေရာမှာရှိနေတဲ့ကိုယ့်ဘက်မှာဘက်တော်သားတွေတချို့တခါလေကြလို့ရှိရင်ကိုယ်လုတ်ချင်တိုင်းမလုတ်ဘူးဘာမှမဆိုအရန်သွားပြီးတော့သူတို့ရန်ရှာနေလို့ရှိလို့ရှိရင်ကိုယ့်ရဲ့ဘုံရန်သူထဲမှာဟိုရဲ့အလုတ်ကိုလုတ်ပေးတဲ့လိုမျိုးဖြစ်သွားလိမ့်မယ်။အခုအချိန်မှာ that good strategy you know ကောင်းတဲ့အောင်မြင်တဲ့ strategy ဆိုတာဘယ်အချိန်မှာဘသူကို focus လုပ်ပြီးတော့เนาะတကယ်လုပ်ပြီးတော့တကယ်ကိုယ်ရှိတဲ့အားလုံးကိုဦးစားပေးပြီးတော့အဲ့ဒီအဥ္စာကိုလုပ်ဖို့လိုအပ်တယ်။နောက်ပြီးတော့ရန်သူနောက်ထပ်မမွေးနဲ့။เนาะကိုယ်မှာရှိနေတဲ့ alliance လုပ်ထားတဲ့တခါလေကြလို့ရှိရင်အာကိုနဲ့သဘောမတူတာရှိမယ်သူတို့လုပ်တဲ့ဥစ္စာကိုကိုမကြိုက်တာရှိရင်ရှိပေမဲ့အခုအချိန်မှာ number 1 priority နော်အရေးကြီးဆုံးအဓိကကတော့ဒီပုံရံသူစစ်ဒီအကြံဖက်စစ်တပ်ကိုမရရတဲ့နေနဲ့ပြုတ်သွားအောင်လုပ်ဖို့လိုအပ်တယ်ပြီးတော့မှတခြားဥစ္စာတွေလုပ်လို့ရတယ်နောက်တစ်ခုကြတော့ဒီမြန်မာရဲ့သမိုင်းကိုပြန်ကြည့်လိုက်ရင်လည်းဥပမာဆိုလို့ရှိရင် menopause ကဘာကြောင့်ကြာသွားလဲ fire power ကြောင့်မဟုတ်ဘူး fire power ကိုစစ်တပ်က you know သုံးပြီးတော့ဒီဥစ္စာတိုက်တွန်းကလုံးဝမနိုင်ဒါပေမဲ့ menopause ကြာသွားတာက alliance တယောက်နဲ့တယောက်ရဲ့ mate pact ကိုစစ်တပ်ကဘာလဲဟိုနည်းပြတ်အောင်လုပ်လိုက်တဲ့အခါမှာအဲ့ဒီမှာမှကြာသွားတာ right ဆိုတော့အခုအချိန်မှာတယောက်နဲ့တယောက်နဲ့မိဖက်အဒီဒီပူးပေါင်းဆောင်ရွက်တဲ့အရေးကြီးဆုံးပဲအဲဒါကြောင့်မို့လို့ကျွန်မအများအားပြောနေကြစစ်ဒီဒီဥစ္စာက fire power မဟုတ်ဘူးဒါ people power people power လို့ပြောလိုက်လို့ရှိရင်တယောက်နဲ့တယောက်နဲ့ပူးပေါင်းဆောင်ရွက်လေပြီး people power ကပူကြီးလာလေ right မြန်မာရဲ့ဟိုနည်းမှာဟိုဖြစ်သွားတဲ့ menopause တို့ဘာတို့ပြန်ပြီးတော့ကြည့်ပြီးတော့ဟိုသင်္ကန်းစာယူဖို့လဲလိုအပ်တယ် right ဆိုတော့အခုအချိန်မှာเนาะနောက်ထပ်ရန်သူထပ်မမွေးနဲ့တယောက်နဲ့တယောက်နဲ့ကိုယ့်ရဲ့ပန်းတိုင်ကအတူတူပဲဘုံရန်သူကအတူတူပဲဆိုတော့အဲ့ဘုံရန်သူကို focus လုပ်ဖို့လိုအပ်တယ်နောက်ပြီးတော့မှတယောက်နဲ့တယောက်နဲ့ပူးပေါင်းဆောင်ရွက်လို့ရှိရင်ဒီဥစ္စာက end point ကိုတော့ပေါ့เนาะပူပူပြောင်းပြောင်းရောက်နိုင်တယ်လို့ကျွန်မပြောလို့ရပါတယ်